အားလုံးပဲမင်္ဂလာပါ Ingyin education မှာယနေ့သင်ကြားမယ့်သင်ကြားရေး lesson ကတော့ G9 သင်ယူအခန်း 1 ရဲ့ Lesson-22 ပဲဖြစ်ပါတယ်ဆရာတို့ယနေ့ lesson မှာပုဒ်စာနံပါတ် 1 ရဲ့နံပါတ်ခါခွေးကိုသင်ကြားပေးသွားမှာပဲဖြစ်ပါတယ် irrational gain တွေကိုကိန်းစစ်မြင်းပေါ်မှာနေရာချတဲ့အခါမှာဆရာတို့အဆင့်3ဆင့်နဲ့တွက်ပါမယ်ပထမအဆင့်နှစ်ထပ်ကိန်းတီကိန်းတွေကိုအသုံးပြုပြီးတော့ပေါင်းခြင်းနဲ့စာခွဲကိန်းခွဲပေးမှာပဲဖြစ်ပါတယ်ပေးထားသောတန်ဖိုးဒီ √70 ပါ √70 ကိုခွဲတဲ့အခါမှာနှစ်ထပ်ကိန်းတီကိန်းဖြစ်တဲ့60နဲ့1နဲ့ခွဲပါမယ်ထို့ကြောင့်60 plus 1ပါ16ဒီဆရာတို့4 square နဲ့ညီမျှပါတယ်ထို့ကြောင့်4 square plus 1 square ပဲဖြစ်ပါတယ်ပထမအဆင့်ပြီးသွားရင်ဒုတိယအဆင့်ပုံဆွဲပြီးဖြည့်ရှင်းပေးပါမယ်ပေးထားသောတန်ဖိုးဒီ √70 ဖြစ်သည့်အတွက်လက္ခဏာဒီ plus ပါထို့ကြောင့်ကိန်းစစ်မြင်းရဲ့အပေါင်းဘက်ကိုတွားရပါမယ်တနည်းအားဖြင့်လက်ရာဘက်ကိုပုံဆွဲပေးရမှာပဲဖြစ်ပါတယ်မူလအမှတ်ကို O လို့ပေးလိုက်ပါပြီမူလအမှတ်ကနေလက်ရာဘက်ကို4ယူနစ်သွားပါမယ်ဒေါင်းလိုက်1ယူနစ်သွားပါမယ်4ယူနစ်သွားမှဖြစ်သည့်အတွက်1ယူနစ်2ယူနစ်3ယူနစ်4ယူနစ်4ရဲ့နေရာကိုရောက်ရင်ဆရာအမှတ် A လို့ပေးလိုက်ပါမယ်ထိုအမှတ်ကနေ1ယူနစ်ထောင်ပေးမှာပဲဖြစ်ပါတယ်ဆရာတို့အမှတ် A ကနေ1ယူနစ်ထောင်လိုက်ပါပြီထိုအမှတ်ကိုဆရာတို့က B လို့ပေးလိုက်ပါမယ်ထိုအခါ OB ကိုဆက်လိုက်ရင်ဆရာတို့လိုချင်သောဒေါက်မှန်တတိကံကိုရရှိမှာပဲဖြစ်ပါတယ်ဆရာတို့ OB ကိုဆက်လိုက်တဲ့အခါမှာဆရာတို့လိုချင်သောဒေါက်မှန်တတိကံ OAB ကိုရရှိပါပြီထိုဒေါက်မှန်တတိကံမှ OBE တန်ဖိုးကိုရှာပေးမှာပဲဖြစ်ပါတယ်အဆင့်2လှုပ်ဆောင်ပြီးသွားရင်အဆင့်3ပိုက်တာဂိုရက်သီအိုဒံကိုအသုံးပြု၍ဒေါက်မှန်ကံအနာဤတန်ဖိုးကိုရှာပေးမှာပဲဖြစ်ပါတယ်ထို့ကြောင့်ဒေါက်မှန်တတိကံ OAB တွင်ပိုက်တာဂိုရက်သီအိုဒံရဒေါက်မှန်ကံအနာနှစ်ထပ်သည်ကျန်နာနှစ်ထပ်ပေါင်းခြင်းနဲ့ညီပါတယ်ထို့ကြောင့် OB square equal OA square plus AB square ပဲဖြစ်ပါတယ် OA တန်ဖိုးကိုကြည့်တဲ့အခါမှာ4ယူနစ်ပါထို့ကြောင့်4 square ပဲဖြစ်ပါတယ်လက္ခဏာက plus ပါ AB က1ယူနစ်ပါထို့ကြောင့်1 square ပဲဖြစ်ပါတယ်ရရှိလာသောတန်ဖိုးသည်60 plus 1မှာOB square equal 70ပဲဖြစ်ပါတယ်ဆရာတို့ရှာပေးမှာဒီ OB တန်ဖိုးပါ square ဒီညီမျှခြင်းတစ်ပတ်ကိုရောက်ရင် square root ပဲဖြစ်ပါတယ်ထို့ကြောင့် OB equal √70 ပဲဖြစ်ပါတယ်ဆရာတို့ OB တန်ဖိုးဒီ √70 ပါ OBE အချင်းဝက်တိုင်းစဝန်းပိုင်းလေးပိုင်းဖြစ်လိုက်မယ်ဆိုရင်ဆရာတို့လိုချင်သော irrational gain ကိုကိန်းစစ်မြင်းပေါ်မှာနေရာချပြီးသားဖြစ်သွားပါပြီဖြတ်မှတ်ကိုဆရာတို့ P လို့ပေးလိုက်ပါမယ်ထိုအခါမှာOB ရဲ့အချင်းဝက်နဲ့ OBE အချင်းဝက်ဒီတူညီမှုရှိပါတယ်ထို့ကြောင့်ဆရာတို့စာလေးရေးလိုက်ပါပြီ OB equal OP ဖြစ်အောင်ပြုလုပ်သည်ထိုအခါမှာဆရာတို့ဖြတ်မှတ် P သည် irrational gain √70 ကိုဖော်ပြသောအမှတ်ပဲဖြစ်ပါတယ်ထို့ကြောင့် P သည် irrational gain √70 ကိုဖော်ပြသောအမှတ်ဖြစ်သည်လို့ရေးပေးလိုက်ရင်ရပါပြီယနေ့သင်ကြားပေးခဲ့တဲ့ပုဒ်စာနံပါတ်ခါခွေးရဲ့ရှင်းလင်းချက်ကိုနားလည်လိမ့်မယ်လို့ထင်ပါတယ်အားလုံးကိုကျေးဇူးတင်ပါတယ်ရှင်လန်းချမ်းမြေ့ကြပါစေဗျာ